စလိုင်းလျံမုံရဲ့ Democracy ကျင့်စဉ်တရားများ Principles of Democracy အပိုင်းခွန်နောက်ဆုံးအပိုင်းမတရားမှုကိုခုခံတော်လှန်တွန်းလှန်တိုက်ခိုက်နေကြတဲ့ကျမတို့မြန်မာနိုင်ငံသားလုံးအတွက်ရည်ရွယ်၍အီစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ဆရာစလိုင်းလျံမုံကိုခွင့်တောင်းလိုက်ပါတယ်ရှင်နောက်ဆက်တွင်နှစ်ဆွေဒီနိုင်ငံတွင်ဒီမိုကရေစီကျင့်သုံးပုံကျင့်သုံးနည်းဒီမိုကရေစီဆိုတာဘာလဲအတိတ်ပဲဖွင့်ဆိုချက်အချင်းဒီမိုကရေစီဆိုတာဘာလဲဒီမိကုံးကိုဘယ်လိုဖြစ်မလဲကျမအထင်မှာတော့ဒီမိုကရေစီတိုင်းပြည်မှာနေထိုင်ကြတဲ့အများစုကတော့ဒီမိုကရေစီဆိုတာမိမိတိုင်းနှစ်သက်တဲ့အစိုးရတရက်ကိုမိမိကိုယ်တိုင်လွတ်လပ်စွာမဲ့ပေးပြီးရွေးချယ်တင်မြှောက်နိုင်တဲ့စနစ်ပဲလို့ဖြေကြလိမ့်မယ်ထင်တယ်။ဒုတိယအဆင့်အနေနဲ့ဆက်ပြောရမယ်ဆိုရင်တော့ဒီမိုကရေစီဆိုတာအာဏာလွဲသုံးစားလုပ်နေတဲ့အစိုးရတရက်ကိုရွေးကောက်ပွဲမှာလွတ်လပ်စွာမဲပေးပြီးဖျောက်ချနိုင်တဲ့စနစ်တရက်လည်းဖြစ်ပါတယ်။တနည်းအားဖြင့်မိမိနဲ့အမြင်မတူတဲ့အစိုးရသို့မဟုတ်ပါတီတရက်ကိုမဲနဲ့ဖျောက်ချနိုင်တဲ့စနစ်လည်းဖြစ်ပါတယ်။ဒါကြောင့်ဒီမိုကရေစီဆိုတာမိမိကြိုက်နေတဲ့အစိုးရတရက်ကိုလွတ်လပ်စွာမဲပေးရွေးချယ်နိုင်တဲ့စနစ်အာဏာလွဲသုံးစားလုပ်တဲ့အစိုးရတရက်ကိုရွေးကောက်ပွဲမှာငြိမ်းချမ်းစွာဖျောက်ချနိုင်တဲ့စနစ်မိမိနဲ့အမြင်မတူတဲ့ပါတီတရက်ကိုရွေးကောက်ပွဲမှာအကြမ်းမဖက်ပဲအနာယူပြီးမိမိလိုလားတဲ့အစိုးရကိုရွေးချယ်နိုင်တဲ့စနစ်လို့ခေါ်ဆိုရမှာဖြစ်ပါတယ်ဒီမိုကရေစီကိုလွတ်လပ်တဲ့ရွေးကောက်ပွဲပေါ်မှာခြေခံပြီးအတိတ်ပဲဖွင့်ဆိုခြင်းဟာအင်မတန်အရေးကြီးပါတယ်ဒါပေမဲ့ဒီမိုကရေစီဆိုတာရွေးကောက်ပွဲတစ်ခုတည်းနဲ့အတိတ်ပဲဖွင့်ဆိုမယ်ဆိုရင်မပြည့်စုံပါဘူးဒီမိုကရေစီဆိုတာလိမ့်နေမှာတစ်ချိန်ကျင်းပတဲ့ရွေးကောက်ပွဲမှာမဲပေးပိုင်ခွင့်ရှိရုံလေးနဲ့မပြည့်စုံနိုင်ပါဘူးတကယ်တော့ဒီမိုကရေစီဆိုတာလူသားတိုင်းကမိမိဘဝကိုမိမိကိုယ်တိုင်လွတ်လပ်စွာဖန်တီးနိုင်ခြင်းမိမိဘဝအတွက်မိမိကိုယ်တိုင်အဆုံးဖြတ်ပေးနိုင်ခြင်းအဲ့ဒီလိုမိမိဘဝကိုမိမိကိုယ်တိုင်ဆုံးဖြတ်ဖန်တီးနိုင်ရေးအတွက်လွတ်လပ်စွာစီယုံလှုပ်ရှားခွင့်လွတ်လပ်စွာအဥ္စာပစ္စည်းရှာမိပိုင်ခွင့်စီးပွားရေးလုပ်ပိုင်ခွင့်လူမှုရေးနဲ့နိုင်ငံရေးအသင်းအပင်းတွေမှာလွတ်လပ်စွာပါဝင်ဆောင်ရွက်ခွင့်အဲ့ဒီလိုပါဝင်ဆောင်ရွက်နိုင်ရေးအတွက်လိုအပ်တဲ့အခြေခံလိုအပ်ချက်များကိုလွတ်လပ်စွာဖြည့်ဆည်းခွင့်လူသားတိုင်းလွတ်လပ်စွာပညာသင်ကြားခွင့်လူသားတိုင်းကျန်းမာရေးကာကွယ်စောင့်ရှောက်မှုရခွင့်လူသားတိုင်းဘဝလုံခြုံရေးနဲ့လူ့အဖွဲ့အစည်းတစ်ရပ်လုံးငြိမ်းချမ်းသာယာဝပျော်အောင်ဆောင်ရွက်ခွင့်ရခြင်းစသည်တို့ဖြစ်ပါတယ်ဒီမိုကရေစီဖွံ့ဖြိုးတိုးတက်မှု Developing Democracy ဒီမိုကရေစီဆိုတာဘာလဲဆိုတာကိုရှင်းလင်းတင်ပြပြီးတဲ့နောက်ဒီမိုကရေစီစနစ်ကိုတိုင်းပြည်တည်တည်မှာဘယ်လိုထူထောင်ခဲ့ကြသလဲခိုင်မာအောင်ဘယ်လိုအခြေစိုက်ခဲ့သလဲတိုးတက်ဖွံ့ဖြိုးအောင်ဘယ်လိုလုပ်ခဲ့ကြသလဲဆိုတာကိုဆက်လက်ဆွေးနွေးချင်ပါတယ်နိုင်ငံတိုင်းနိုင်ငံတိုင်းမှာဒီမိုကရေစီစနစ်ထူထောင်ဖို့မတူကြပါဘူးနိုင်ငံတိုင်းကဒီမိုကရေစီစနစ်ကိုမိတို့နိုင်ငံရဲ့နိုင်ငံရေးအခြေအနေတမိုင်းအခြေအနေယဉ်ကျေးမှုအခြေအနေစတဲ့မိမိတို့နိုင်ငံရဲ့ရေကန်မြေကန်ကိုကြည့်ပြီးမိမိတို့တိုင်းပြည်ရဲ့အခြေအနေနဲ့အသင့်တော်ဆုံးနည်းလမ်းကိုရွေးချယ်ခဲ့ကြတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒီမိုကရေစီစနစ်ကိုထူထောင်တဲ့နေရာမှာပုံစံတစ်ခုတည်းမရှိပါဘူး။နည်းလမ်းတစ်ခုတည်းမရှိပါဘူး။ပုံစံမျိုးမျိုးနည်းလမ်းမျိုးမျိုးရှိပါတယ်။ဒီလိုပုံစံမျိုးမျိုးနည်းလမ်းမျိုးမျိုးရှိတဲ့ထဲကမိမိတို့တိုင်းပြည်ရဲ့အခြေအနေနဲ့အသင့်တော်ဆုံးပုံစံနဲ့နည်းလမ်းကိုရွေးချယ်ကြရမှာဖြစ်ပါတယ်။ဒါပေမဲ့တခုတတိထားရမှာကဒီမိုကရေစီစနစ်ကိုထူထောင်ရမှာပုံစံမျိုးမျိုးနည်းလမ်းမျိုးမျိုးရှိပါတယ်ဆိုတော့ဒီမိုကရေစီစနစ်ရဲ့အခြေခံကျင့်စဉ်တရားတွေတော့တူညီမှုရှိကြတယ်အားလုံးကစံထားရမယ့်စံချိန်စံနှုန်းရှိပါတယ်အားလုံးလက်ခံနိုင်တဲ့လေးနက်တဲ့တန်ဖိုးတရားရှိတယ်ဆိုတာကိုတော့အတိအမှတ်ပြုရမှာဖြစ်တယ်လူသားတိုင်းတန်းတူကြတယ်လူသားတိုင်းမှာတူညီတဲ့လူတန်ဖိုးရှိကြတယ်လူသားတိုင်းမှာတန်းတူအခွင့်အရေးရှိကြတယ်ဒီလိုတန်းတူအခွင့်အရေးရှိပြီးတူညီတဲ့လူတန်ဖိုးကိုပိုင်ဆိုင်ကြတဲ့လူသားတိုင်းဟာမိမိတို့ရဲ့လူပောင်ဖွဲ့စည်းအရေးအရာကိစ္စမှန်သမျှမှာလွတ်လပ်စွာပါဝင်လှုပ်ရှားခွင့်ရှိပါတယ်ပြီးတော့မိမိရဲ့ကံကြမ္မာကိုမိမိကိုယ်တိုင်လွတ်လပ်စွာဖန်တီးပိုင်ခွင့်ရှိတယ်ဆိုတော့ကိုယ်ပိုင်ပြဋ္ဌာန်းခွင့် self determination လည်းရှိကြတယ်
အဲ့ဒါတွေဟာလူသားတိုင်းနဲ့ဆက်ဆိုင်တဲ့လူတန်ဖိုး universal value တွေဖြစ်ပါတယ်။ဒါကြောင့် democracy စနစ်ကိုထူထောင်ရင်ကာလဒေသအခြေအနေမျိုးမျိုးကြောင့်ပြောင်းလဲလို့မရတဲ့ democracy အခြေခံကျင့်စဉ်တရားများရှိတယ်ဆိုတာအသိအမှတ်ပြုဖို့လိုအပ်တယ်။လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်းမှာကမ္ဘာနိုင်ငံများပြားဟာဒီမိုကရေစီစနစ်ကိုကျင့်သုံးလာကြတယ်။လွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကကမ္ဘာမှာရှိတဲ့ကမ္ဘာနိုင်ငံပေါင်းအားလုံးရဲ့တဝက်ကျော်ကျော်ဟာအာဏာရှင်စနစ်လက်အောက်မှာရှိနေခဲ့ကြတယ်။ဒါပေမဲ့အခုတော့ဆယ်ပုံမှာ9ပုံလောက်ကဒီမိုကရေစီစနစ်ကိုတဖြည်းဖြည်းကျင့်သုံးလာတာကိုတွေ့ရမှာဖြစ်တယ်။အမျိုးသားအမျိုးသမီးများက NGO လို့ခေါ်တဲ့ဇိုးရထိန်းချုပ်မှုအောက်မှာမရှိတော့တဲ့အသင်းပင်မျိုးစုံကိုဖွဲ့စည်းနိုင်ခဲ့ကြတယ်။အလုသမားတက်မှတ်ကတွေကိုဖွဲ့စည်းကြတယ်လူမှုအခြေပြုဖွဲ့စည်းတွေကိုဖွဲ့စည်းပြီး Civil Rights လို့ခေါ်တဲ့လူသားတိုင်းခံစားသင့်ခံစားထိုက်တဲ့ခြေခံအခွင့်အရေးများကိုတောင်းဆိုတဲ့လှုပ်ရှားမှုမျိုးစုံကိုလုပ်နိုင်ကြတယ်ဒီလိုလှုပ်ရှားမှုတွေကအာဏာရှင်စနစ်ကိုကမ္ဘာနိုင်ငံအသီးသီးမှာတစ်ခုပြီးတစ်ခုဖျောက်ချနိုင်ခဲ့ပါတယ်တတိထားရမှာကတိုင်းပြည်တစ်ခုမှာရွေးကောက်ပွဲတစ်ခုကျင်းပရုံနဲ့အဲ့ဒီတိုင်းပြည်ဟာဒီမိုကရေစီနိုင်ငံဖြစ်သွားပြီလို့သတ်မှတ်လို့မရသေးဘူး။စောစောကတင်ပြသလိုဒီမိုကရေစီစနစ်ကိုရွေးကောက်ပွဲတစ်ခုတည်းနဲ့သတ်မှတ်ပြီးအတိတ်ပဲဖွင့်ဆိုလို့မရပါဘူး။ဒီမိုကရေစီစနစ်ထူထောင်နိုင်ရေးအတွက်ဒီမိုကရေစီအသွင်ကူးပြောင်းရေးကာလဆိုတာမရှိမဖြစ်လိုအပ်ပါတယ်။ဒါကို democratization လို့ခေါ်တယ်။ဒီမိုကရေစီအသွင်ကူးပြောင်းရေးကာလဟာတစ်ခါတည်းရှည်လျားတတ်ပါတယ်။democratization စပြုနိုင်ဖို့ထွေထွေရေးကောက်ပွဲဆိုတာမရှိမဖြစ်အခြေခံလိုအပ်ချက်ဖြစ်ပါတယ်။ democracy စနစ်စတင်ထူထောင်ဖို့အတွက်ပထမလမ်းစာလည်းဖြစ်တယ်။အဲဒီကတစ်ဆင့်လွတ်လပ်စွာတရားစီရင်ခွင့်၊လွတ်လပ်စွာရေးသားပြောဆိုခွင့်၊လွတ်လပ်စွာစည်းရုံးလှုပ်ရှားခွင့်စတဲ့အစဉ်စဉ်သော democracy ခွင့်ရင်းများကိုလွတ်လပ်စွာကျင့်သုံးခြင်းဆိုတဲ့ democratization ဖြစ်စဉ်၊ democracy အတွင်ကူးပြောင်းရေးဖြစ်စဉ်များနဲ့တဖြည်းဖြည်းရင့်ကျက်လာမှာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်များထဲမှာဒီမိုကရေစီကျင့်စဉ်တဲ့အညီနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းခြင်းနိုင်ငံတကာကလက်ခံကျင့်သုံးတဲ့လူ့အခွင့်အရေးများကိုနိုင်ငံတော်ရဲ့ဥပဒေဖြင့်လက်ခံကျင့်သုံးခြင်းနိုင်ငံရေးပါတီများကိုဒီမိုကရေစီကျင့်စဉ်တဲ့အညီဖွဲ့စည်းထူထောင်ခြင်းဒီမိုကရေစီကျင့်စဉ်တဲ့အညီကျင်းပတဲ့ရွေးကောက်ပွဲတွေမှာလွတ်လပ်စွာပါဝင်ရှင်ပြန်ရွေးခံခြင်းအာဏာရှင်စနစ်အောက်မှာကျင့်သုံးခဲ့တဲ့ဟောင်းနှင်းနဲ့တရားစီရင်ရေးစနစ်တစ်ခုလုံးကိုပြင်ဆင်ပြီးတရားဥပဒေစိုးမိုးရေးပေါ်ပေါက်ထွန်းကားလာရေးအတွက်ဆောင်ရွက်ခြင်းစတာတွေအပြင်လူသားတိုင်းပညာသင်ကြားခွင့်ကျန်းမာရေးဆောင်ရှားမှုရပိုင်ခွင့်စတာတွေကိုတဖြည်းဖြည်းကျင့်သုံးသွားရမှာဖြစ်ပါတယ်။ဒီမိုကရေစီအတွင်ကူးပြောင်းရေးစတင်လိုက်တာနဲ့တပြိုင်နက်တည်းလူ့အဖွဲ့အစည်းတွေမှာပဋိပက္ခအနေနဲ့များဖြစ်ပေါ်လာလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့အာဏာရှင်စနစ်အောက်မှာအာဏာဆိုတာလူတစုရဲ့လက်ထဲမှာပဲရှိခဲ့တယ်။အခုတော့လူတိုင်းမှာမဲပေးပိုင်ခွင့်ရှိတဲ့အတွက်အများဆန္ဒနဲ့မဲပေးခံရတဲ့လူတွေလက်ထဲကိုအာဏာရောက်ရှိသွားရတော့မယ်။အာဏာကိုခွဲဝေရတော့မှာဖြစ်တယ်။ဒီလိုအာဏာခွဲဝေခြင်းခံရတဲ့အတွက်အရင်ကအာဏာကိုလက်ဝဲပိုင်ဆိုင်ခဲ့တဲ့အာဏာရှင်တွေအနေနဲ့လုံးဝကျေနပ်မှာမဟုတ်ဘူး။ဒါကြောင့်ပဋိပက္ခဆိုတာပေါ်လာရမှာပဲဖြစ်ပါတယ်။ဒီမိုကရေစီစနစ်မှာအာဏာခွဲဝေခြင်းရှိတဲ့အပြင်လူသားတိုင်းမှာဒန်းတူခွင့်ရရှိလာတဲ့အတွက်မျိုးသမီးများကလည်းမျိုးသားများနဲ့ဒန်းတူအာဏာရှိလာနိုင်ပါတယ်။လူနည်းစုတွေလက်ထဲကိုလည်းအာဏာရောက်ရှိနိုင်ပါတယ်။အရင်တုန်းကတစ်ချိန်လုံးဖိနှိပ်ခံရပြီးအမျိုးမျိုးခြေလှယ်ခံခဲ့ရတဲ့လူနည်းစုတွေကလည်းအခွင့်အရေးရရှိလာတော့မယ်။အာဏာခွဲဝေခံစားကြရလိမ့်မယ်။ဒါကိုအရင်ကလက်ဝဲပိုင်ဆိုင်ထားတဲ့အာဏာရှင်တွေအမျိုးသမီးတွေအပေါ်မှာအမြဲတမ်းအနာယူအနိုင်ကျင့်ခဲ့တဲ့အမျိုးသားတွေလူနည်းစုတွေကိုအထင်သေးအမြင်သေးနဲ့တစ်ချိန်လုံးဆက်ဆံခဲ့တဲ့မဟာလူမျိုးကြီးဝါရီသမားတွေကတော့တိတ်ပြီးကျေနပ်မှာမဟုတ်ဘူးဒီလိုပဋိပက္ခတွေကိုလုံးဝရှောင်ကျဉ်လို့မရဘူးဒီလိုမျိုးပဋိပက္ခတွေပေါ်လာတာဟာလူ့အဖွဲ့အစည်းတရက်လုံးအတွက်ကောင်းတဲ့လက္ခဏာပဲဖြစ်ပါတယ်ဒါကြောင့်ဒီလိုပဋိပက္ခမျိုးကိုမရှောင်ရဘူးကြိုဆိုရမှာဖြစ်တယ်အဓိကလိုအပ်ချက်ကတော့ဒီလိုပဋိပက္ခမျိုးကိုဘယ်လိုကင်တွယ်ဖြေရှင်းရမလဲဘယ်လိုအပြေရှာရမလဲဒီမိုကရေစီစနစ်ရဲ့အကောင်းဆုံးတရားကတော့ဒီလိုပြဿနာမျိုးဒီလိုပဋိပက္ခမျိုးပေါ်ပေါက်လာရင်ဒီမိုကရေစီကြောင့်ပေါ်လာတဲ့ပြဿနာအလုံးကိုဖြေရှင်းဖို့ဒီမိုကရေစီစနစ်ထဲမှာပဲပြဿနာဖြေရှင်းရေးနည်းလမ်းတွေပြဿနာတွေကိုကင်တွယ်တဲ့ကိရိယာတစားပလာတွေတပြိုင်နက်တည်းပါလာခြင်းပဲဖြစ်ပါတယ်
ငကြင်းစီနဲ့ငကြင်းကျော်သလိုဒီမိုကရေစီကျင့်စဉ်တရားများကိုကင်တွယ်ပြီးဒီမိုကရေစီအသွင်ကူးပြောင်းရေးကာလမှာပေါ်ပေါက်နေတဲ့ပြဿနာများပဋိပက္ခများကိုဖြေရှင်းရမှာဖြစ်ပါတယ်ဒီမိုကရေစီအသွင်ကူးပြောင်းရေးကာလအဟန့်အတာများ obstacle in the process ဒီမိုကရေစီရင့်ကျက်ခြင်းမရှိသေးတဲ့အတိုင်းပြည်တွေမှာဒီမိုကရေစီအသွင်ကူးပြောင်းရေးဖြစ်စဉ်ကိုနှောက်ယှက်ဟန့်တာတဲ့အရာမျိုးစုံပေါ်လာနိုင်ပါတယ်အများဆုံးဖြစ်ပေါ်လေးရှိတဲ့အဟန့်တာအနောက်ဆက်ကတော့ရွေးကောက်ပွဲမှာနိုင်ငံရေးသမားများကပြည်သူလူထုကိုဂရုမျိုးစုံပေးပြီးလက်တွေမှာဘာမှအကောင့်တယ်မပေါ်နိုင်တဲ့ကိစ္စပဲဖြစ်ပါတယ်။နိုင်ငံရေးသမားများကပြည်သူလူထုကိုအလုပ်ကင်ပေးပါမယ်၊ဈေးရုံကြောင်စတာတွေကိုစောက်ပေးပါမယ်ဆိုပြီးဂရုမျိုးမျိုးပေးတတ်ပါတယ်။မလုံးမျိုးမျိုးပေးပြီးမဲဆွယ်စည်းရုံးတတ်ပါတယ်။သူတို့လည်းအာဏာရရောဘာမှဖြစ်မလာဘူး။ဘာမှမလုပ်ပေးနိုင်ဘူး။ဒါပြဿနာပဲဒီလိုနိုင်ငံရေးသမားများကရွေးကောက်ပွဲမှာပေးထားခဲ့တဲ့ကတိကိုအကောင့်ထဲမှာဖော်တဲ့အပြင်သူတို့ကိုယ်တိုင်ကနောက်ပိုင်းမှာမယိုးမသားနဲ့မိခြင်းဟန်ဆောင်နေကြတဲ့အခါပြည်သူလူထုကဒီမိုကရေစီစနစ်အပေါ်အယုံကြည်ကြောပါသွားနိုင်ပါတယ်။ဘာဖြစ်လို့ဒီလိုပြဿနာမျိုးပေါ်လာနိုင်တယ်လဲ။ဒါကိုဖြေရှာဖို့လိုပါတယ်။ပြဿနာအရင်းအမြစ်ကတော့ဆန္ဒမဲပိုင်ရှင်ပြည်သူလူထုထံမှာအာဏာမရှိသေးလို့ပဲဖြစ်ပါတယ်။ရွေးကောက်ပွဲတစ်ခုနဲ့တစ်ခုကြားမှာဖြစ်ပြနေတဲ့နိုင်ငံရေးဖြစ်စဉ်ကိုပြည်သူလူထုကမသိဘူးနားမလည်ဘူးဒီလိုဘာမှမသိနားမလည်သေးတဲ့ပြည်သူလူထုဟာနိုင်ငံရေးပါတီတွေပေါ်မှာဩဇာမလွှမ်းမိုးနိုင်ဘူးပြည်သူလူထုရဲ့လုံရင်ဆန္ဒအမှန်ကိုမတင်ပြနိုင်ဘူးနိုင်ငံရေးပါတီတွေကသူတို့ရဲ့ကိုယ်စားလှယ်လောင်းရွေးချယ်တဲ့အဆင့်မှာလည်းလူထုမပါဝင်နိုင်ဘူးဆိုတော့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ပြီးပြည်သူလူထုကဆန္ဒမဲ့ပေးတဲ့ကိုယ်စားလှယ်လောင်းဟာပြည်သူလူထုကိုအမှန်တကယ်ကိုစားပြုတဲ့ကိုယ်စားလှယ်လောင်းတွေမဟုတ်ကြသေးပါဘူး။ပါတီကိုယ်စားလှယ်တွေပဲဖြစ်တယ်။ဒါကိုပြည်သူလူထုကရွေးကောက်ပွဲမှာမဲပေးရွေးချယ်ရတယ်။ပြည်သူလူထုလက်ထက်မှာတကယ်အာဏာရှိရင်ရွေးကောက်ပွဲတစ်ခုနဲ့တစ်ခုကြားဖြစ်ပျက်နေတဲ့နိုင်ငံရေးဖြစ်စဉ်မှာပြည်သူလူထုပါဝင်ပတ်သက်ခွင့်ရစေရမယ်။နိုင်ငံရေးပါတီများကသူတို့ကိုယ်စားလှယ်လောင်းအမည်စရင်တင်သွင်းတဲ့အခါမှာလည်းပြည်သူလူထုရဲ့ဆန္ဒကိုတင်ဟပ်ပေါ်လွင်စေဖို့အင်မတန်မှလိုအပ်ပါတယ်။ဒုတိယပြဿနာကတော့ပြည်သူလူထုကမိမိတို့ရဲ့ကိုယ်စားလှယ်လောင်းများကိုရွေးချယ်တဲ့အချိန်မှာသူတို့လက်ထဲမှာတော့၎င်းကိုယ်စားလှယ်လောင်းလက်ထဲမှာတော့၎င်းအာဏာမရှိသေးတဲ့အပြင်ရွေးချယ်ခံရတဲ့နိုင်ငံရေးသမားကိုယ်စားလှယ်အမတ်တွေမှာလည်းဘာမှအတွေ့အကြုံမရှိတဲ့ပြဿနာပဲဖြစ်ပါတယ်။ဒါအသွင်ကူးပြောင်းရေးကာလမှာလွယ်လွယ်ကူကူနဲ့ဖြစ်လေဖြစ်ထရှိတတ်ပါတယ်။ရွေးချယ်ခြင်းခံရတဲ့ပြည်သူလူတော်ကိုယ်စားလှယ်များအမတ်မင်းများဟာနိုင်ငံရေးအတွေ့အကြုံမရှိကြတဲ့အတွက်သူတို့ဘာလို့ရမှန်းလဲမသိဘူးသူတို့တာဝန်တွေကဘာတွေလဲဆိုတာလည်းမသိဘူးသူတို့ဘယ်သူကိုတာဝန်ခံရမှာလဲမသိဘူးတခါတည်းရန်ဒီနိုင်ငံရေးသမားများကပြည်သူလူထုကိုကိုးစားပြုရမယ်တာဝန်ခံရမယ်ဆိုတာမသိပဲသူတို့ကိုကိုယ်စားလှယ်လောင်းပြီးရွေးချယ်ခဲ့တဲ့ပါတီခေါင်းဆောင်တွေရဲ့မျက်နှာကိုပဲကြည့်နေကြတယ်ပြည်သူလူထုအတွက်ဘာဆောင်ရွက်ရမလဲပြည်သူလူထုကိုဘယ်လိုသတင်းမျိုးပေးရမလဲပြည်သူလူထုရဲ့လိုလားချက်ကဘာလဲဆိုတာကိုမကြည့်ပဲပါတီရဲ့လူရင်ဆန္ဒကိုပဲဆောင်ရွက်နေကြတယ်။ပါတီခေါင်းဆောင်ရဲ့လူရင်ဆန္ဒကိုလိုက်နိုင်ရင်ပြည်သူလူထုကိုဥပိ္ပခာပြုလို့ရပြီလို့ထင်ထက်ကြပါတယ်။ဒါဟာဒီမိုကရေစီစနစ်ထွန်းကားရေးကိုအင်မတန်မှအဟန့်တာဖြစ်စေတယ်။တော်တော်ကိုအနှောက်အယှက်ဖြစ်စေပါတယ်။ဒီလိုနိုင်ငံရေးသမားများကနိုင်ငံရေးအာဏာများနဲ့စီးပွားရေးအာဏာများကိုလက်ဝဲပိုက်ပြီးသူတို့ကိုယ်ကျိုးအတွက်သူတို့စိတ်တိုင်းကြအသုံးချသွားကြတယ်။နိုင်ငံရေးအာဏာနဲ့စီးပွားရေးအာဏာများခွင့်ရင်းများကိုသူတို့ကိုကြိုးအတွက်ပဲလွဲသုံးစားလုပ်နိုင်ဖို့ဒီနိုင်ငံရေးသမားများကဘာလုပ်တယ်လဲဆိုတော့အစိုးရတရက်လုံးနဲ့တရားရုံးများကိုသူတို့စိတ်တိုင်းကြလဲပတ်နိုင်အောင်ကိုပိုင်ရန်နီးအဖြစ်အသုံးချသွားကြတယ်။ဒီလိုအစိုးရရဲ့အာဏာတရက်လုံးကိုလွဲသုံးစားလုပ်ပြီးတရားရုံးကိုသူတို့မိတ်နာခံနဲ့အယောင်ဆောင်တရားရုံးဖြစ်သွားအောင်ဤမျိုးစုံသုံးကြတယ်။အများဆုံးကျင့်သုံးတဲ့ဤကတော့ပြည်သူရဲ့ပလိနဲ့စစ်တပ်ကိုသူတို့ရဲ့ကပိုက်ဆောင်တပ်ဖြစ်ထားရှိပြီးသူတို့ရဲ့ကိုကြိုးစီးပွားရှာဖွေရန်နရားတစ်ခုလုံးရဲ့မောင်းနှင်အားများဖြင့်အသုံးချခြင်းပဲဖြစ်တယ်။ဒီလိုနိုင်ငံရေးသမားများကစစ်တပ်ပြည်သူရဲ့ပလိနဲ့တရားရုံးများပါဝင်နိုင်ငံတော်ရန်နရားတစ်ခုလုံးကိုသူတို့ကပိုက်ဆောင်ဖြင့်အသုံးချသွားတဲ့အခါကျတော့ဒီမိုကရေစီကျင့်စဉ်ရရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရလည်းပဲအာဏာရှင်အစိုးရအာဏာရှင်စနစ်ဖြစ်သွားပါတယ်။ဘာသာပြန်သူ၏ဖြစ်ဆွတ်ချက်မှာကမ္ဘာမှာအစိုးဆုံးအာဏာရှင်ဖြစ်တဲ့ဟစ်လာပင်လင်ရွေးကောက်ပွဲမှာနိုင်ရပြီးဒီမိုကရေစီကျင့်စဉ်တိုင်းအစိုးရတက်ဖြစ်လာခဲ့တဲ့အာဏာရှင်ဖြစ်တယ်ဆိုတာမမေ့သင့်ပါဘူး။ဒ
ဒါကြောင့်ရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရပဲဖြစ်ပါစေဒီလိုနိုင်ငံတော်ရန်တရားတစ်ခုလုံးကိုလွှဲသုံးစားပြုနိုင်တဲ့အစိုးရအောက်မှာဒီမိုကရေစီရဲ့နှစ်သာရများဖြစ်ကြတဲ့လူတိုင်းတန်းတူညီမျှခွင့်ကိုယ်ပိုင်ပြဌာန်းခွင့်နဲ့လွတ်လပ်စွာပါဝင်ဆောင်ရွက်ခွင့်စီယုံလှုပ်ရှားခွင့်ဤသာပြောဆိုခွင့်များတဖြည်းဖြည်းပြောက်ကွယ်သွားရပါတယ်ဒီလိုမျိုးအခြေအနေရောက်သွားတဲ့ခါကျတော့အစို
Yame, Tawinha, Vidaludia, Josie Wago, Gagwe, Tainin, Sasha Yame, Surawe, Pippari, Vidaludia, Josie Wago, Gagwe Yame, Suran, Niamaleve, Eighty's own Tawinga, Vidaludia, Muyawa, Queen Yi, Pippin, Saintare, Chigan, Queen Bione, Lu Queen, Yago, Gagwe, Sasha, Tainin Yi, Pippari, Dilo Chini, Yautane, Kajaro, Suyaha, the Royal Mula Tawingo, Tansavi, Vidaludia, Longa, Mimbido Muyawa, Queen Yip Pines and Hare, Lu Queen Yago, Gagwe, Sounding Yamesa, Suyaha, the Roku Jodre, Lu Queen Yago, Chupautare, Tapi, Diana Lumumia, Lumio Nezumia, Lunezumia, Padae Nezumia, Padazagaya, Lunezumia, Queen Yago, Gagwe, Tene Yamesa, D. Lunezumia, Queen Musungo, Chupautare, Chica Buena Tellare, Suya Pipigama, Babielo, Suya Diaga, Anna Luetonsalobi, Pido Ludu Tialon, yet Chigan Lu, Queen Yedrigo, Chu Pound each otherly. Babielo, Lumiazu, yet Queen Yamago, Chu Pound each otherly. Dilo Pietaraha, Democracy Senesuraha, Chica went to good and never pays on Musurago, Popia Lightave, Pepare. Chica Buen Loda, Manny. Chica Buen and Nayan and Nanga, Badimiaga, Suya Presidale, Mamari, Tabe me, Loetta de Cugaro, Democracy in Jim Matunga de Pietanape. Pepare Democracy yin jemu Democratic culture Democracy yin jemu sura bale sura megongo alwe zone a shin zone piai Lurai lurai nga lu dambu pi lakan jendon nine si gamyane dambu mialu pia mabe pepare Lurai ma dandure lu dambu shiame Lurai ma Tendure, Queen Yi Shiame, Ludarai ha, Mimi Nitaya Lu Presidema, Lulaswa, Bowing Sang Yue, Dawin Yu Queen, Shiame, Lumurai ma, Go and Piatanguin Shiame, Surarigo, Tomorrow, Taka, Delele, Shilin Timbiake, Pippari, Dariha, Democracy Yi Jimuye, Chigan Omian Dream, Pippari, Dari Demelon of the Babu, Democracy Jins and Diatongavi, Democracy Yi Jimu Chinto Nayetra, Imita Yiji, a chat, don't jet Shinivadide. Tariha, so ya darling mope, be the ludu dia longa, lina chino yame, chinzin diariba, tarigaro, nemeti, dican chintia, nemeni, bubang samia chintiane, nemeto, pay you, mia tazwa, quewe, kensazi, chin diarugo, chinongu, lubare, didia doma machiwe, democracy in jemugo, two town lo, miababu, didia doma go, chindonine, democracy in jemu diago, pandi jaye. Democracy Senego, Queen Yi Zure, shoot out to Kure Gani, Machin Katin Babu. Tapama, Queen Yi Shi, a charter by Malle, Tawin, and what Yare Shide Surago, be the Ludu Dialonga, Nale Yame, Tago, be the Ludu Dialonga, Nale Lushin, Suyagale, Nale Dambutabi, Mayamaga, Lido Yama, Pipare, Takujin, Pian, don't that Gia. Patama, Tawin, and what Yan, Nineo, Queen Yi Neva, Bounce Abbe, Gia. Damn, be do do, Nine, do ye put a mark, Queen Yeha, Lulaswa, may be banquin pepare. Be do, she can banquin let duma, she bare. D may be banquingo, don't chabi, she got grandma, may be la yo ne, be yola. Do ye, she can banquingo, don't chabi, she got grandma, we are, she can yo ne, be yola. Mabi di babu. Do ma, Queen Ye, she the loo, down in le, she bare. Loo was he dread, tansan ya met down in him yaji, she bare. What the are really she de Mamaro Democracy Sura Pido Luduga Mimi do Lupezi dre Mimi Gora and Bow and beat down when you des and nip Pipare Taja, she got well out there, Sura. Dime ye, means on the nine a yenny up your day. A so ya sing honey. How so, a law, Jacquet County T. Tapi, Jacquet John, see your ma, son, also Nick leading John Santi, Niara, Niara, ma. Mimi do go right, Lulaswa, Bow and be. Tandu Yashi Tare, Queen and ye, we out bowing, towing you chim me pepare. Democracy Senesura, Lurai, Lurai, bowing be, Supound, towing you, yes, and it pitter,
လူတိုင်းလူတိုင်းမှာတန်းတူတဲ့အဆုံးဖြတ်ပေးပိုင်ခွင့်ရှိရမှာဖြစ်ပါတယ်။တန်းတူတဲ့အဆုံးဖြတ်ပေးပိုင်ခွင့်ဆိုတာအရာရာကိုအဆုံးဖြတ်ပေးတဲ့အခါမှာအားလုံးတန်းတူရည်သူပါဝင်ဆွေးနွေးခွင့်ညှင်းဆိုခွင့်ထောက်ခံအားပေးခွင့်ဆန့်ကျင်ကန့်ကွက်ခွင့်တို့ကိုရရှိရမှာဖြစ်ပါတယ်။ဒီလိုတန်းတူရည်သူဆွေးနွေးအကြံပေးညှင်းဆိုကန့်ကွက်ခွင့်များကိုပေးပြီးတကားလားနောက်ဆုံးအဆုံးဖြတ်ကိုကြတော့အများဆန္ဒနဲ့ပဲအဆုံးဖြတ်ယူရမှာဖြစ်ပါတယ်။ဒီမှာရေးကြည့်တဲ့ချက်ကအဆုံးဖြတ်မပေးခင်မှာတော့အားလုံးကြိုက်သလိုဆွေးနွေးညှင်းခုံခွင့်ပေးရမှာဖြစ်ပေမဲ့အားလုံးသဘောတူအဆုံးဖြတ်ပေးပြီးရင်တော့ဒီအဆုံးဖြတ်ချက်ကိုအားလုံးကလိုက်နာဖို့လိုအပ်ပါတယ်။အဆိုကိုကန့်ကွက်ခဲ့သူတွေကလည်းငါကန့်ကွက်ခဲ့တယ်လို့ဆိုပြီးအများဆန္ဒနဲ့ဆုံးဖြတ်ပြီးသားကိုနောက်ထပ်စောရကမတက်သင့်ဘူးထုံနီတူရွေးကောက်ပွဲမှာရှုံးနေတဲ့သူရွေးမခံရတဲ့ပါတီတွေကလည်းငါတို့မကြိုက်တဲ့ပါတီငါတို့မဲမပေးတဲ့ပါတီကဖွဲ့တဲ့အစိုးရဆိုပြီးအဲ့ဒီအစိုးရကိုဆန့်ကျင်ပုံကံဖို့မသင့်တော်ဘူးပါလီမန်ထဲမှာတိုက်ခန့်လုပ်တာနဲ့ဒီမိုကရေစီကျင့်စဉ်နဲ့အညီတက်လာတဲ့အစိုးရကိုဆန့်ကျင်ပုံကံခြင်းကမတူဘူးဒါကြောင့်ဒီမိုကရေစီယဉ်ကျေးမှုရဲ့ပထမတရားဟာတီးခန့်ခြင်းတရားဖြစ်တယ်လို့ပြောရတာဖြစ်ပါတယ်အနေစုကအများစုရဲ့ဆုံးဖြတ်ချက်ကိုလိုက်နာအောင်တီးခန့်ရမယ်အပြင်အများစုကလည်းအနေစုရဲ့လူဝင်ဆန္ဒကိုတက်နိုင်ဆုံးဖြည့်ဆည်းပေးနိုင်အောင်ကြိုးစားကြရမှာဖြစ်ပါတယ်။ဒီမိုကရေစီစနစ်မှာရှုံးနေသူများနဲ့အောင်မြင်သူများပူးပေါင်းလှုပ်ဆောင်နိုင်တဲ့နည်းလမ်းများစွာရှိပါတယ်။ဥပမာအနိုင်ရပါတီနဲ့တိုက်ခန့်ပါတီကအခြားကိစ္စမှာပေါ်လစီမတူညီကြပေမဲ့ရက်ွက်တန်ရှင်ရေးပြည်သူလူထုချမ်းသာရေးခလေးသူငယ်များပညာမြင့်တင်ရေးစတဲ့လုပ်ငန်းများမှာပေါ်လစီချင်းအတူတူဖြစ်နိုင်ပါတယ်။ဒီလိုတူညီတဲ့နေရာမှာပူးပေါင်းဆောင်ရွက်ပြီးလူထုအကျိုးပြုလုပ်ငန်းတွေမှာအတူတကပူးပေါင်းဆောင်ရွက်တင်ပါတယ်။ဒါကြောင့်ဒီမိုကရေစီယဉ်ကျေးမှုရဲ့ဒုတိယတရားကပူးပေါင်းဆောင်ရွက်ခြင်းတရားဖြစ်တယ်လို့ဆိုခဲ့ခြင်းဖြစ်ပါတယ်။ပြီးတော့လူဖွဲ့စည်းတရားမှာလူနည်းစုနဲ့လူများစုဆိုတာရှိစမြဲပဲဖြစ်ပါတယ်။ရှင်တို့ရဲ့တိုင်းပြည်ကိုကြည့်ရင်လူမျိုးပေါင်းစုံရောနှောနေထိုင်တဲ့တိုင်းပြည်ဖြစ်ပါတယ်။ဒီလိုလူမျိုးပေါင်းစုံရောနှောနေထိုင်တဲ့တိုင်းပြည်မှာအရာရာကိုအများဆန္ဒနဲ့ဆုံးဖြတ်မယ်ဆိုရင်လူနည်းစုများရဲ့အခွင့်အရေးနဲ့လူရင်းဆန္ဒကိုဘယ်တော့မှဖြည့်ဆည်းလို့ရမှာမဟုတ်ပါဘူး။ဒါကြောင့်ဒီလိုအခြေအနေမျိုးမှာလူများစုနဲ့လူနည်းစုအကြားအပေးအယူပြဝေခံစားနိုင်ရေးကိုနီလန်းရှာဖွေဖို့လိုအပ်ပါတယ်။ဒါကြောင့်ဒီမိုကရေစီယဉ်ကျေးမှုရဲ့တတိယတရားမှာအပေးအယူမျှတစွာခွဲဝေခံစားစေခြင်းတရားဖြစ်တယ်လို့ဆိုခဲ့ခြင်းဖြစ်ပါတယ်။ထပ်ပြီးတင်ပြချင်တာကဒီမိုကရေစီစနစ်မှာအများဆန္ဒနဲ့အရာရာကိုဆုံးဖြတ်ပေးတာမှန်ပါတယ်။ဒါပေမဲ့အများဆန္ဒနဲ့ဆုံးဖြတ်ပေးတဲ့အခါမှာတီးခြားအမြင်ရှိတဲ့လူများရှိနိုင်ပါတယ်။ဒီလိုတီးခြားအမြင်ရှိတဲ့လူတွေကိုတီးခြားအမြင်ရှိရကောင်းလားဆိုပြီးဘယ်တော့မှအပြစ်မပေးရဘူး။ဒါဟာတိတ်အရေးကြီးပါတယ်။ဒီမိုကရေစီကျင့်စဉ်တရားထဲမှာလွတ်လပ်စွာတွေးခေါ်ယုံကြည်ခွင့်ရှိတဲ့အတွက်လွတ်လပ်စွာဖြင့်တီးခြားအမြင်တီးခြားတွေးခေါ်ရှိခွင့်ရှိရမှာဖြစ်ပါတယ်။တီးခြားအမြင်ရှိတဲ့လူကိုအပြစ်ပေးရင်ဒါဟာဒီမိုကရေစီမဟုတ်တော့ဘူး။နောက်ဆုံးအနေနဲ့တင်ပြချင်တာကဒီမိုကရေစီယဉ်ကျေးမှုထွန်းကားဖို့ဒီမိုကရေစီကျင့်စဉ်တရားများထွန်းကားဖို့အတွက်လူထုခြေပြုဖွဲ့စည်းများ Civil Society ဟာမရှိမဖြစ်လိုအပ်တဲ့ဒီမိုကရေစီအင်္ဂါရပ်တွေပဲဖြစ်ပါတယ်။လူထုခြေပြုဖွဲ့စည်းများမရှိဘဲရွေးကောက်ပွဲလှုပ်ယုံတဲ့ဒီမိုကရေစီရရှိပြီလို့မဆိုနိုင်ပါဘူး။ဒါကြောင့်ဒီမိုကရေစီကိုထူထောင်ခြင်းနဲ့ဆိုရင်လူထုခြေပြုဖွဲ့စည်းကိုခိုင်ခိုင်မာမာတည်ဆောက်ရမှာဖြစ်ပါတယ်။ဆွေဒင်နိုင်ငံတွင်ဒီမိုကရေစီကျင့်သုံးမှု Democracy in Sweden ဆွေဒင်နိုင်ငံမှာဒီမိုကရေစီစနစ်ကိုဘယ်လိုကျင့်သုံးသလဲဘယ်လိုစတင်ကျင့်သုံးခဲ့သလဲဒါတွေကိုစဉ်းစားရင်ဆွေဒင်နိုင်ငံရဲ့သမိုင်းကိုအနည်းချင်းတော့ပြောပြဖို့လိုမယ်ထင်တယ်အမှန်မှာတော့ရှေ့ပိုင်းမှာပေါ်ပြခဲ့တဲ့ဒီမိုကရေစီအဓိပ္ပာယ်ဖွင့်ဆိုချက်ဒီမိုကရေစီကျင့်စဉ်တရားများနဲ့ဒီမိုကရေစီယဉ်ကျေးမှုလို့ဆိုတာအနှစ်သာရအပြင်တော့ဆွေဒင်မှာကျင့်သုံးနေတဲ့ဒီမိုကရေစီစနစ်တွေပဲဖြစ်ပါတယ်။ဒါပေမဲ့ဒီမိုကရေစီကျင့်သုံးမှုကျင့်သုံးနည်းကဆွေဒင်နိုင်ငံမှာဘလို့ဖြစ်ပေါ်ပြောင်းလဲပြီးတိုးတက်ခဲ့တယ်လဲဆိုတာကိုကြည့်ကြရအောင်ပါ။ဆွေဒင်နိုင်ငံကိုမျိုးသားနိုင်ငံတော်ဖြစ်နေစတင်ထူထောင်ခဲ့တဲ့အချိန်နဲ့မြန်မာနိုင်ငံမှာပကံခစ်ကိုထူထောင်ခဲ့တဲ့အချိန်1044ကနေ1289ထိလောက်ဟာတူတူလောက်ပဲကြာပါတယ်။ဆွေဒင်မှာတော့ဘရင်ကိုဆွေမျိုးစုတွေမျိုးနွယ်စုတွေကစုပေါင်းပြီးမှရွေးချယ်တဲ့စနစ်ကိုကျင့်သုံးခဲ့ပါတယ်။ဒါပေမဲ့1250ခုနှစ်ထိအမျိုးမတူတဲ့ဆွေမျိုးစုတွေကသူတို့ဆွေမျိုးတွေမှာဗေမင်းမြတ်ပေါ်လာမှုသ
သူတို့ဆွေမျိုးစုတွေကဘုရင်ဖြစ်ရွေးခန့်ရဖို့အတွက်ဤမျိုးစုံနဲ့တိုက်ပွဲဝင်ခဲ့ကြပါတယ်။ဒီကြားထဲမှာအိမ်နီးချင်းနိုင်ငံများကလည်းသူတို့အကြိုက်တဲ့ကဘုရင်တစ်ပါးရွေးချယ်ခံရဖို့စူးစမ်းပြီးပြင်ပကနေလွှမ်းမိုးနိုင်ရေးကိုစူးစမ်းခဲ့ကြပါတယ်။တက်ကြွ1500လောက်ကြားတဲ့အခါကျတော့ဆွေဒင်နိုင်ငံမှာပါလီမန်စနစ်ပေါ်လာခဲ့ပါတယ်။အဲ့ဒီပါလီမန်မှာလွှတ်တော်လေးရရှိခဲ့တယ်။ပထမလွှတ်တော်ကမင်းမျိုးမင်းနံများအတွက်ဖြစ်ပြီးဒုတိယလွှတ်တော်ကခရိယံဘုန်းကြီးများအတွက်ဖြစ်ပါတယ်။တတိယလွှတ်တော်ကမြေပိုင်ရှင်များအတွက်ဖြစ်ပြီးစတုဒ္ဒါနဲ့နောက်ဆုံးလွှတ်တော်ကကြတော့တောင်ယူလယ်သမားများအတွက်ထားရှိပေးတဲ့လွှတ်တော်ဖြစ်ပါတယ်။ပါလီမန်ရှိတယ်။လွှတ်တော်တွေရှိတယ်ဆိုပေမဲ့တကယ်စစ်မှန်တဲ့ဒီမိုကရေစီတော့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ဘုရင်မင်းမြတ်နဲ့မင်းမျိုးမင်းနွယ်တွေရဲ့လက်တွဲမှာပဲနိုင်ငံအာဏာရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါပေမဲ့ဒီလိုပါလီမန်စနစ်ပေါက်ပေါက်ခဲ့တာကိုဆွေဒင်နိုင်ငံမှာဒီမိုကရေစီစနစ်စတင်အခြေချတဲ့အချိန်လို့သတ်မှတ်လို့ရပါတယ်။ဆန်းရှိရာစုမှာနိုင်ငံရေးပါတီများပေါ်ပေါက်ခဲ့တယ်။ဒီနိုင်ငံရေးပါတီတွေမှာပါတီအမည်မရှိဘူး။အုတ်ထုတ်ချွန်ဆောင်တဲ့အုပ်စုနဲ့အုတ်ထုတ်ရှည်ဆောင်တဲ့အုပ်စုလိုပဲအလွယ်တကူခွဲခြားခဲ့ကြတယ်။ဒီလိုနဲ့1922ခုနှစ်ကြာမှဆွေဒင်နိုင်ငံမှာတကယ်စစ်မှန်တဲ့ဒီမိုကရေစီစတင်ပြီးထွန်းကားလာခဲ့ပါတယ်။အဲ့ဒီအချိန်မှာတော့လူတိုင်းယောက်ျားမိန်းမမရွေအဆင့်တန်းမရွေအားလုံးပဲမဲပေးပိုင်ခွင့်ရရှိကြပါတယ်။ဆက်ခွန်နဲ့ဆက်ရှိရာစုလောက်တုန်းကဆွေဒင်နိုင်ငံဟာဥရောပမှာအင်မတန်အင်အားကြီးတဲ့နိုင်ငံဖြစ်ခဲ့ပါတယ်။19ရာစုကြာတော့သူ့ပိုင်တဲ့နယ်မြေ Two Emperor အတော်များများကိုလက်လွတ်ဆုံးရှုံးခဲ့ပြီးနိုင်ငံငယ်လေးစင်ကိုရှော့ကျသွားခဲ့ပါတယ်။19ရာစုအကုန်ကာလနဲ့20ရာစုအစောပိုင်းမှာဆွေဒင်နိုင်ငံကတော်ဆင်းရဲခဲ့ပြီးလူရည်တော်များများဟာလည်းအမေရိကနိုင်ငံကိုပြောင်းရွှေ့သွားခဲ့ကြတယ်။ဆွေဒင်နိုင်ငံရဲ့ထူးခြားချက်တစ်ခုကတော့တက္ကသိုလ်1809ခုနှစ်ကစပြီးတက္ကသိုလ်မှာစစ်မှန်မဖြစ်ပွားခဲ့ဘူး။စီးရဲကင်းရှင်းပြီးငြိမ်းချမ်းတဲ့အတိုင်းဖြစ်လာပါတယ်။ဒီလိုငြိမ်းချမ်းပြီးနိုင်ငံရေးနဲ့တည်ငြိမ်လာတဲ့အတွက်ပြည်သူလူထုရဲ့လိုလားချက်ကိုတစ်ဖက်မှာပိုပြီးအားပြေနိုင်ခဲ့တယ်။1942ခုနှစ်ကစပြီးလူတိုင်းပညာမသင်မနေရစနစ်ကိုကျင့်သုံးနိုင်ခဲ့တယ်။ဒါကြောင့်ဆွေဒင်နိုင်ငံဟာပညာရေးဘက်မှာအင်မတန်တိုးတက်တဲ့အတိုင်းဖြစ်လာပါတယ်။ပထမနဲ့ဒုတိယကမ္ဘာစစ်ကြီးများမှာဆွေဒင်နိုင်ငံကကြားတင်နိုင်ငံအဖြစ်စစ်ဘေးမှကင်းရှင်းနိုင်ခဲ့တဲ့အတွက်အတော်လဲတိုးတက်ဖွံ့ဖြိုးနိုင်ခဲ့ပါတယ်။ဥရောပနိုင်ငံအားလုံးနီးပါးစစ်ဘေးကြောင့်ဂျိုရင်းပြန်စည်းနေတဲ့အချိန်မှာဆွေဒင်နိုင်ငံကငြိမ်းချမ်းရေးကြောင့်စီးပွားရေးအတော်ဖွံ့ဖြိုးတိုးတက်ခဲ့ပါတယ်။ဒီလိုနည်းနဲ့ပဲနှစ်ပေါင်းများစွာကြာရှည်စွာကြိုးပမ်းအားထုတ်မှုကြောင့်ဆွေဒင်နိုင်ငံမှာဒီမိုကရေစီစနစ်ကိုခိုင်မာတည်ဆောက်နိုင်ခဲ့တာဖြစ်ပါတယ်။ဆွေဒင်နိုင်ငံဟာဒီမိုကရေစီစနစ်ကိုကျင့်သုံးနေတဲ့အတွက်စစ်တပ်နဲ့ပလိတ်ရဲဟာနိုင်ငံရေးဘာလုံးဝဝင်ရောက်ဆွတ်ဖက်ခွင့်မရှိပါဘူး။စစ်တပ်ပလိတ်ဝါရဲတို့ရဲ့တာဝန်ကတော့ပြည်သူလူထုရဲ့အသက်အိုင်စီစဉ်ကိုကာကွယ်စောင့်ရှောက်ဖို့ပဲဖြစ်တယ်။နိုင်ငံရေးလုပ်ဖို့မဟုတ်ဘူး။ဆွေဒင်နိုင်ငံမှာဒီမိုကရေစီရည်ကျင်းမှုကောင်းစွာထွန်းကားနေပြီလို့ဆိုနိုင်ပါတယ်။ကျမတို့ရဲ့နိုင်ငံရေးစနစ်မှာနိုင်ငံတော်အစိုးရဒေသဆိုင်ရာအစိုးရများမြန်မာနိုင်ငံအခေါ်မှာတော့ပြည်내နဲ့တိုင်းစစ်နဲ့ဒေသန္တရအစိုးရမြို့နယ်နဲ့ခရိုင်အဆင့်ဆိုပြီးအစိုးရ3ဆင့်ရှိပါတယ်။အဲ့ဒီအစိုးရအဆင့်3ဆင့်မှာနိုင်ငံရေးတာဝန်ယူနိုင်ဖို့အတွက်နိုင်ငံရေးပါတီများကရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ရွေးခန့်ကြပါတယ်။ဒီမိုကရေစီစနစ်ကျင့်သုံးတဲ့အခါမှာအစိုးရလိုအရေးကြီးတဲ့အင်္ဂါရပ်တစ်ခုကတော့လူမှုခြေပြုဖွဲ့စည်းများ Civil Society ပဲဖြစ်ပါတယ်။လူမှုခြေပြုဖွဲ့စည်းမှာအမျိုးမျိုးရှိပါတယ်။တချို့ကအရေးကြီးမှုဆိုင်ရာ၊တချို့ကဘာသာရေးဆိုင်ရာ၊တချို့ကအားကစား၊တချို့ကပညာရေးတချို့ကြတော့လောက်သမားစီယုံတောင်လူလက်သမားစီယုံစသည်ဖြင့်မျိုးမျိုးရှိပါတယ်။ဒီလိုမျိုးမျိုးရှိတဲ့ဆိုရင်လည်းအားလုံးမှာတူညီချက်ရှိပါတယ်။ပထမတူညီချက်ကလူမှုအခြေပြုအဖွဲ့စည်းတိုင်းဟာဆိုရရဲ့ထိန်းချုပ်လွှမ်းမိုးမှုအောက်ကနေကင်းရှင်းလွတ်လပ်ရမယ်။ဒုတိယတူညီချက်ကလူမှုအခြေပြုအဖွဲ့စည်းတိုင်းရဲ့အဓိကဥတီချက်ဟာဒီမိုကရေစီရည်ကျင်းမှုတည်ဆောက်ရေးပဲဖြစ်ပါတယ်။ဒီမိုကရေစီတည်ဆောက်တဲ့လုပ်ငန်းဟာတပွဲတို့လုပ်ငန်းမဟုတ်ဘူး။အရှိသဖြင့်ကာလကြာရှည်စွာလှုပ်ဆောင်ရမယ်ဖြစ်စဉ် process တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီမိုကရေစီစနစ်ကိုခက်ခဲမှမှတည်ဆောက်ခြင်းလူကြီးရောလူငယ်လူရွယ်ပါအားလုံးကိုစနစ်တကျပြုစုပြောင်းထောင်ဖို့လိုအပ်မှာဖြစ်ပါတယ်။ဒီမိုကရေစီကျင့်စဉ်တရားများစီမင်းစည်းကမ်းများနဲ့တရားဥပဒေစိုးမိုးရေးတို့အပြင်ဒီမိုကရေစီကျင့်စဉ်နဲ့အညီနိုင်ငံရေးအဆောက်အုံ political institution များကိုခိုင်မာတည်ဆောက်ဖို့လိုပါတယ်။ခေတ်ဆက်ဆက်ဒီမိုကရေစီကျင့်ထုံးတရားများကိုပြုစုပြောင်းထောင်ဖို့လိုပါတယ်။ဒီမိုကရေစီကျင့်စဉ်တရားများကိုပြည်သူလူထုတရားလုံးနဲ့လူ့အဖွဲ့အစည်းတစ်ခုလုံးရဲ့ကျင့်ထုံးတရားလိုက်နာဆောင်ထင်ရမယ့်လူတန်ဖိုးတရားဖြင့်တန်ဖိုးထားရဖို့လိုအပ်ပါတယ်။တခါတရံတော့ဥပဒေတွေစီမင်းစည်းကမ်းတွေပြောင်းရတာလွယ်ပါတယ်။ဒါပေမဲ့
လူချင်းစရိုက်ကိုနေချင်းညာချင်းပြန်ဖို့ကမလွယ်လာပါဘူး။ဒါကြောင့်ဒီမိုကရေစီကျင့်စဉ်တရားများနဲ့ဒီမိုကရေစီယဉ်ကျေးမှုများကိုလူထုတရားလုံးနေ့စဉ်တသက်တာမှာကျင့်သုံးတဲ့လူချင်းစဉ်ဖြင့်ကျင့်သုံးနိုင်ဖို့အချိန်ယူပြီးသင်ကြားပေးရမယ်။ဒီလိုသင်ကြားရေးအစီအစဉ်ကအိမ်နောက်စုမိသားစုတစ်ခုချင်းစီကအစပြုပြောထောင်ပြီးကျောင်းများရုံးများနဲ့ဇိုးရရန်နေရာတစ်ခုလုံးကကျင့်သုံးနိုင်တဲ့အထိဆောင်ရွက်သွားရမှာဖြစ်ပါတယ်။ရှင်တို့နိုင်ငံမှာဒီမိုကရေစီစနစ်ထွန်းကားပြီးငြိမ်းချမ်းရေးနဲ့တိုးတက်ချမ်းသာတဲ့နိုင်ငံကိုတည်ဆောက်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သရင်ဒီတင်ကြားချက်ကိုနှိကုံချုပ်အပ်ပါတယ်။ကျေးဇူးတင်ပါတယ်။တက်ဂရီ2001ခုနှစ်နိုဝင်ဘာလဆီလောင်မြို့အိန္ဒိယနိုင်ငံမှာ CDRS နဲ့ချင်းမျိုးသားကောင်စီချင်း National Council CNC တို့ပူးတွဲကျင်းပတဲ့ဒီမိုကရေစီပညာပေးသင်တန်းက Mrs. MonicaBankston, Ogata, Chimpi, Dota Yen, Tu Tetana, Atin, Chinland Development and Research Society, CDRS, Yapucha Chamiago, Dauda Liamon Sakanga, Yamananga Yetinine, Chin Lu Wesia, Lua Chamiane, Elwin Gwinta, Pisi Yedra, Yamabadado, Zilio Aung, Piansu Tajin, Piapare. Tayi Du Yi Kui, Madam, Dauda Sly Liamon Saka, the Diana Lumio Yia,သူတေသနာပွဲဘာမာ Center of Ethics Derry BCESE ညွန်ကြားရေးမှူးတာဝန်နဲ့ဒိုင်းသားလူမျိုးများကောင်စီ ENC of Gatha ချင်းမျိုးသားကောင်စီ CNCE တဘာပတိအဖွဲ့ဝင်နဲ့ချင်းမျိုးသားတက်ဦး CNV အဓိပတိကောင်စီဝင်တာဝန်များကိုတာဝန်ထမ်းဆောင်နေပါသည်1988ခုနှစ်တွင်ဖြစ်ပွားခဲ့သောရှစ်လက်လုံးဒီမိုကရေစီရေတော်ပုံကြီးတွင်ထက်ထက်နှစ်နှစ်ပါဝင်ခဲ့ပြီးချင်းမျိုးသားတမတ်ကချင်း National Union ၏ထွေထွေတွင်းရင်းမှုဖြင့်ရွေးချယ်တင်မြှောက်ခြင်းခံခဲ့ရသည်ထို့ပြင်ချင်းလူမျိုးများ၏ဦးဆောင်နိုင်ငံ၏ပါတီဖြစ်သောချင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုကွယ်လွန်သူ Sly Ranlimon နှင့်အတူဖွဲ့စည်းထူထောင်ခဲ့ကြပါသည်1988-1990ကြားချင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်၏ဒီဥက္ကဋ္ဌနှင့်ထွေထွေတွင်းရင်းမှုတာဝန်များကိုထမ်းဆောင်ခဲ့သည်သာမကဒိုင်းသားလူမျိုးပေါင်းစုံဖြင့်ပူးပေါင်းဖွဲ့စည်းထားသောပြည်ထောင်စုဒိုင်းသားလူမျိုးများဒီမိုကရေစီဖွဲ့ချုပ် UNLD ၏တွင်းရင်းမှုနှင့်မူဝါဒရေးရာတာဝန်ခံဖြစ်လည်းတာဝန်ထမ်းဆောင်ခဲ့ပါသည်စလိုင်းလျံမုံသည်ရန်ကုန်တက္ကသိုလ်သမိုင်းဌာနမှဝိဇာကုံဒုဘွဲ့ B Honors ကို1982ခုနှစ်တွင်၎င်းမဝိဇာဘွဲ့ MA ကို1985ခုနှစ်တွင်၎င်းရန်ကုန်မြို့ရှိမြန်မာနိုင်ငံဓမ္မတက္ကသိုလ်မှဘွဲ့လွန်ဓမ္မပညာဘွဲ့ BD ကို1988ခုနှစ်တွင်၎င်းဆွေရနိုင်ငံရှိ Uppsala University မှ Paragu ဘွဲ့ကို2000ခုနှစ်တွင်၎င်းဆုတ်ကူရရှိခဲ့ပါသည်မဝိဇာဘွဲ့နှင့် Paragu ဘွဲ့များတွင်ပြုစုခဲ့သောအကြမ်းများအပြင်ချင်းသမိုင်းစာပယင်ခြင်းမှုနှင့်နိုင်ငံရေးဆိုင်ရာစာတမ်းများစွာကိုပြုစုရေးသားခဲ့ပါသည်သူပြုစုရေးသားခဲ့သော In Search of Chin Identity A Study in Religion, Politics and Ethnic Identity in Burma စာအုပ်ကိုဒိမတ်နိုင်ငံကိုပင်ဟေဂင်မြို့ရှိ Nordic Institute of Asian Studies မှာ2003ခုနှစ်တွင်ထုတ်ဝေခဲ့ပြီးIn Defense of Identity, Ethnic Nationalities, Struggle for Democracy, Human Rights and Federalism in Burma ကိုဘန်ကောက်မြို့ရှိ Orchid Press မှာ2010ခုနှစ်မှာထုတ်ဝေခဲ့ပါသည်ထို့ပြင်ပြည်ထောင်စုမြန်မာနိုင်ငံရှိတိုင်းသားလူမျိုးများအရင်းနှင့်သက်ဆိုင်သည့်နိုင်ငံရေးဆောင်များကို Peaceful Coexistence Toward Federal Union of Burma ငြိမ်းချမ်းစွာအတူရှင်သန်နေထိုင်ရေးဝါဒမှသည်စစ်မှန်သော Federal ပြည်ထောင်စုစနစ်စီသို့ဟူသောခေါင်းစဉ်အောက်တွင်ဆယ်အုပ်ကျော်တီးဖြတ်ထုတ်ဝေခဲ့ပါသည်ဒေါက်တာစလိုင်းညမုံစခေါင်းသည်2008ခုနှစ်တွင်ဆွီဒင်နိုင်ငံစတော့ဟ ோம் မြို့၌မာတင်လူသာခင်းငိမ့်ချမ်းရေးစုမာတင်လူသာခင်းပရိုက်စ်ကိုကြီးမြင့်ခြင်းခံခဲ့ရပါသည်ဒီမိုကရေစီကျင့်စဉ်တရားများစာအုပ်ကတော့ဒီပိုင်းမှာပဲအဆုံးသတ်သွားပြီဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ